กบามีโลนอโทเลคันปีอะยายาสากะเปลี่ยนสะโลยายินโลเมียวเล่นเจนเนရှင်ตันอามวนไลชิကျမရဲ့ကင်မရာရှေ့ရောက်တဲ့တတိယမြောက်ကဥကျော်ဟိန်းနဲ့ကျမတရုတ်ဆောင်သူလူတရုတ်ဆောင်အလုပ်လုပ်ခွင့်ရတာပေါ့နော်အဲ့မှာကလေးကကျမအထင်ကြီးလေးစားကြရတယ်အများကြီးရှိပါတယ်ဟုတ်ကဲ့ပါအဲ့ဆိုတော့ဥကျော်နဲ့ကဒါတန်းဆိုပြီးပြီးတော့မှဒါစိတ်ကြီးလို့ရတာဟုတ်ကဲ့ဟုတ်ကဲ့ဥကျော်နဲ့ပထမအဆုံးတွေ့တဲ့ကားကကျမတန်ရုံးစင်ဦးပါအဲ့တော့ကိုသားကြီးဟိုဒွေးမဖြစ်သေးဒွေးလို့နာမည်မပေးသေးဘူးပေါ့နော်ကိုထင်လင်းအနေနဲ့တေယုတ်ကိုတားရပါတယ်။နောက်ဥကျော်ဟိန်းနဲ့ကျမနဲ့တေယုတ်ဆောင်ခဲ့ဘူးလေ။အဲ့ဒါကျမရဲ့တတိယမြောက်ကနောက်ဥကျော်နဲ့တကယ်ပေါက်သွားတဲ့ကားကတော့အစိတ်ပြင်းသည်ပါ။ကျမကကိုယ်တိုင်လည်းအဲ့ဇက်ရုပ်ကိုကြိုက်ပါတယ်ရှင်။အစိတ်ပြင်းသည်ဇက်ရုပ်ကလည်းဥကျော်ကိုယ်တိုင်ပဲရွေးပေးတာ။ကျမကငငယ်ကနည်းနည်းတော့အပြုံးရည်နေတယ်ပေါ့နော်။နည်းနည်းအဲဂျစ်ကန်ကန်မျက်နှာပေါက်မျိုးထွက်တယ်။ဒီဇက်ရုပ်နဲ့လိုက်တယ်ဆိုပြီးတော့ဥကျော်ကိုယ်တိုင်ရွေးပေးတဲ့ဇက်ပါရှင်။နောက်တေယုတ်ဆောင်နဲ့တောက်လျှောက်မှလည်းမခိုင်ကင်မရာဟိုမော်နီတာရှေ့မှာသွားထိုင်ကြည့်ဥကျော်လောက်ပြမယ်ဆို तू ကကိုကျွန်မနေရာမှာ तू ကတရုပ်ဆောင်ပြပြီကျွန်မကသူတရုပ်ဆောင်တော့မော်နီတာကနေပြန်ကြည့်ရတယ်ပြီးတော့ကျွန်မကိုခိုင်းတဲ့အခါမှာလဲအဲ तू စိတ်တိုင်းကြပုံခေါ်တာပေါ့ရှင်ဆိုတော့ကျွန်မလည်းစူးစမ်းပြီးလှုပ်လှုပ်ခဲ့ပါတယ်ဟိုကျွန်တော်လည်းစားစုံကကားကြီးရှိတော့ပေါ့ဒီလိုတွေရောဆက်သေးတွေရောရှိတယ်ကျွန်မကတော့စိတ်သာကြောက်တာအဲရှိန်သားတော့ရှိန်တာပေါ့နော်တရုပ်ဆောင်ကြီးနာမည်ကြီးပညာရည်လည်းအများကြီးနဲ့ကိုကအခုမှဒီလောကထဲဝင်လာပြီဥကျော်နဲ့ဆုံရတယ်ဆိုတော့စိတ်ကတော့ရှိန်ပြီးရှိန်နေဒါပေမဲ့ကျမပျော်တယ်ရှင်ဘာလို့ဆိုတော့ဥကျော်အရန်တင်ကြပေးတယ်လေသူဥကျော်စီကကျမဟိုပေါ့တင်ယူစရာတွေအများကြီးရပါတယ်ဟုတ်ကဲ့ပါအခုစိတ်တိုင်းကြတဲ့အခါမှာဥကျော်ကဒါစီရာဟောရာငေါ့တာရေးစီရာလို့ပြောရတော့ကြုံဘူးလားဆိုတော့ကိုကျစိတ်ကတည်နေဟောပါကျမတော့တခါမှမကြုံဘူးဒါပေမဲ့သူများတွေဟိန်းဟောက်တာတွေနဲ့တင်ကိုကြောက်စရာတော့ကောင်းလန့်လန့်နေရတာပေါ့နော်ဘေးကနေအနေထိုင်နေစင်ကျင်နေရတာပေါ့ကျမဒီတောင်ရောကနေလာကြာပြီကျုပ်နဲ့မဲတလင်းကြောက်ရတော့တောင်းတောင်းချင်ကိုတီးပြီးသားတွေ့တော့လားမိကြော်လဲတကြော်လဲရှိတယ်အေးမတွေ့လို့ညီပါရှစ်စိတ်ကြောပြီးလာဟဲ့ညီလည်းမဖြစ်ဖြစ်ပြီးတော့ဖက်ကျမတို့ဒီကနေတော့ကိုရဇာရုပ်အတွက်တော့အင်ကြီးဝတ်စားတွေပြင်ဆင်သွားတာပေါ့နော်ဒေါ်ညာလဲဟိုရောက်တဲ့ခါကျတော့ပြင်ဆင်ထားတဲ့အင်ဂျီကပြင်ဆင်ထားတဲ့ဘုံမဲ့ထွက်နေတယ်ဆိုပြီးတော့အဲ့ဒါတော့ဒါရိုက်တာကိုမိဘွားရဲ့ idea ပါအဲကိုပြင်ဆင်လာတဲ့အင်ဂျီတွေနဲ့တကယ်ဈေးတယ်ရဲ့အင်ဂျီတွေနဲ့လဲဝတ်လဲယူရတာပေါ့ရှင်ကျမတို့ကလည်းအပိုင်ပေးတယ်သူတို့ဟာလည်းကိုအပိုင်ယူလိုက်တယ်ပြီးရှော့ဖို့ပြီးပြန်ဝတ်ကြတာပေါ့ရှင်အဲကျမတို့ပါဝင်တဲ့တရုတ်ဆောင်၄ယောက်စလုံးပေါ့ main actor ပေါ့နော်တရုတ်ဆောင်၄ယောက်စလုံးကတကယ်ကိုစူးစမ်းပြီးအလုပ်လုပ်ဆိုတာသူများတွေကလည်းအရန်စူးစမ်းပြီးလုပ်နေတဲ့အချိန်မှာကိုလည်းပေါ့လို့မရဘူးပေါ့နော်နောက်တကဒါရိုက်တာကိုမီးပွားဆိုတာလည်းတည့်ရဲ့အတိုင်းပဲဘယ်တော့မှဟိုစိတ်မကြိုက်ဖ ೇನೆ လွတ်တာလည်းမရှိသလိုအားလည်းမနာတတ်ဖ ೇನೆ အချိန်ချင်းခိုင်းတဲ့ဒါရိုက်တာမျိုးဆိုတော့အရန်လည်းပင်ပန်းခဲ့ပါတယ်အရှင်ပျော်စရာလည်းကောင်းပါတယ်အမှတ်တရလည်းဖြစ်ပါတယ်ဒါပေမဲ့ပါပေါ့တည့်ရဲ့ဒီပေါ်မှာဇာဝင်စားမှုပြင်ဆင်မှုတွေကရောဘလို့လို့ရောလေ့လာကြရတာဖြစ်တယ်ဘာသာဖြစ်တယ်အော်ဥပမာပေါ့နော်ဟိုဆင်းရဲသားဇက်ရုပ်ဆိုလို့ရှိရင်သူအိမ်ကလာကလေးကကားပေါ်ဆင်းကလေးကဝတ်လာပြီးသားအဆင်းရဲသားဦးလေးကြီးဆုပ်ဆုပ်ပြက်ပြက်ဦးလေးကြီးတယောက်ဆင်းလာတဲ့လို့တောင်ထင်ရတယ်ကျန်တဲ့လူတွေကလည်းမပေါ့ရဲတော့ဘူးပေါ့နော်ကျန်တဲ့လူကပါ तू ကအရန်ဆံဝင်တော့ကျန်တဲ့လူကပါအလိုလိုဟိုမှုတည်ရနေတာပေါ့နော်ဆိုတော့အလုံးလုံးကအရန်ကောင်းပါတယ်ကျောက်ဒီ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 ဟဲ့ဒီမှာဒီမှာကျောက်ဒီကျောက်ဒီနော်ဟမ်မင်းမြင်လို့လားဟာဒီတော့မှခမည်းရဲ့တုပ်ရဲ့နှစ်ယောက်ထဲရှိတာကျေတော်တော်ရုံပါတယ်လူကြီးပါလားနေပစ္စည်းတွေပြောင်းတာငါခိုးတယ်ဆိုရင်ငါပစ္စည်းတွေပြောင်းတယ်မိဘခိုးတာဘောကသခိုးကဦးကျော်ဟင်းကဟိုပေါ့နော်သူ့ရဲ့အမှုပညာလှုပ်သက်ကဆိုလိုတာအတိအကျတော့ကျွန်မမသိဘူးထားလိုက်ပါတော့နှစ်40ရှိမှထားလိုက်ပါတော့ဒါပေမဲ့နှစ်40မကောက်နှစ်80လောက်အထိဟိုဆိုတာပေါ့ဒီနှစ်မွေးတဲ့ကလေးကနေနောက်သူ့ကိုကြီးပွားကြီးဖြစ်သွားတဲ့အသက်80လောက်အထိကိုပြောစမှတ်ဖြစ်နေရမယ်generation gap တွေအများစွာမှာကိုပြောရမယ့်အမှုပညာရှင်မျိုးဖြစ်တယ်အဲအကြောင်းမလို့ဒီရုပ်ရှင်စီးရုံးမှာလည်းရုပ်ထုထားမယ်ဆိုတော့ကျွန်မလက်ခံပါတယ်သဘောတူပါတယ်ရှင်သူကတော်တော်ပါးနဲ့နဲ့အလုပ်ကိုတေးချသူလောက်ရမယ့်အလုပ်ကိုသူတေးချသဘောပေါက်တယ်လို့ကျွန်မယုံကြည်ပါတယ်အဲကျွန်မတို့ဆိုလို့ရှိရင်လည်းဥပမာတစ်ခုပြောရဲပါပေါ့အဲကိတ်မုံဆိုင်လေးတွေဖွင့်တယ်ပေါ့နော်အဲကိတ်မုံဆိုင်တန်းမှာဒီမှာလည်းဒီကိတ်မုံရတယ်ဒီမှာလည်းဒီကိတ်မုံရတယ်ဒီမှာလည်းဒီကိတ်မုံရတယ်ဒါပေမဲ့ကိတ်မုံဆိုင်တန်းမှာဆိုင်တဆိုင်ကိုပဲလူကအရန်အုံနေတယ်ကြံအတူတူချင်းဖြစ်ပေမဲ့ဒီဆိုင်ကိုပဲအုံနေတယ်ကြံတဲ့ဆိုင်တွေမှာကြာလူသိမ့်မရှိဘူးလူတွေက
ဝင်တဲ့အခါကျတော့ဆိုင်တဆိုင်နဲ့ဝယ်ပြုံတိုးတယ်ကျန်တဲ့ဆိုင်တွေကြမတိုးအတူတူဖြည့်သားနဲ့ဘာလို့မတိုးတာလဲဆိုတော့ तू ကခိုးပြီးတော့မှ तू ကရှူဂါလေးကိုနည်းနည်းလေးပို့ထည့်ထားတာပေါ့နော်ဒါပေမဲ့ရှူဂါအများကြီးမလို့အန်ဒီဖြစ်တာလောက်ထိလည်း तू မသွားဘူးဒါပေမဲ့တတ်မှတ်ထားတဲ့စားဟုတ်ကြီးအတိုင်းကြီးလည်း तू မလုပ်ဘူးဒါပေမဲ့လူတွေရဲ့အကြိုက်ကိုလည်းဘလို့ဖြည့်ရမလဲဆိုတဲ့ဟာလေးပါပါနတ်နတ်နဲ့ तू လောက်ထားတာပေါ့အဲ့တော့ဝယ်စားတဲ့လူကကြတော့ကျမရင်းနဲ့ညီညွတ်တဲ့ဟာလည်းစားရတယ်အရသာလည်းရှိတယ်ဆိုတော့အတွင်းနဲ့ဆိုသူဆိုင်ကလူအောင်တယ်ပေါ့ဆိုလိုတာကကြတော့အဲဥကြတာညာခိုင်းတာမဟုတ်ဘူးဆိုလိုတာဟိုသူများအကြိုက်ကိုထဲတွက်ရမယ်ဆိုတဲ့ကိစ္စပါပါနတ်နတ်နဲ့ဘယ်လိုသွားရမယ်ဆိုတဲ့ဟာမျိုးတင်တာပေါ့နော်တင်တာတွေကတော့အများကြီးပါပဲဘယ်ဟာဘယ်လိုလဲလို့တော့ကျွန်မပြန်မပြောတတ်ဘူးဒါပေမဲ့သူစီကပညာရခဲ့တာတွေအများကြီးပဲလိုအပ်ရင်လိုအပ်တယ်လို့တော့ထုတ်သုံးပြစ်နေထုတ်သုံးပြစ်တာပေါ့နော်တခုပဲရှိတာကြတော့ဟိုဟာတစ်ထပ်တည်းအားလုံးယူလို့တော့မရဘူးဒါဆိုဥကြောတို့နဲ့ကျွန်မတို့နဲ့ကြတော့အမျိုးသားနဲ့အမျိုးသမီးလဲကွာတယ်အဲနောက်ကကာရက်တာတေးဥဆောင်ရတဲ့ကာရက်တာချင်းကလည်းတူချင်မှတူမယ်ဆိုတော့ဘာလေးကတင့်တော်ပြီးဘာယူတင့်နေဘာလောက်ကြီးတော့မလုတ်တင့်ဘူးဆိုတော့ဒါကြတော့ကိုပိုင်ဆုံးဖြတ်ချက်ဖြစ်သွားတာပေါ့ရှင်အဲ့လိုမျိုးစုံစမ်းစားနိုင်အောင်လဲဥကျော်ပဲတင်တာပါကျွန်မမမို့တိတ်ကြိုက်တဲ့ခါကျတော့ကျွန်မကိုခိုင်းသမျှအဲတေးဥဆောင်မှုတွေကိုမမို့သာဆိုရင်တရားဘယ်လိုလုပ်မလဲဆိုတဲ့ဟာအရင်ဆုံးတွေးပြီးမှကိုကအဲ့ဒါနဲ့နီးစပ်တာကိုပြန်ပြန်လုပ်မိနေတာပေါ့ဥကျော်ပြောတယ်တပည့်အဲ့လိုမျိုးသွားတယ်ဆိုလို့ရှိရင်ဘယ်တော့မှဟိုမမို့နေရလဲတမိမရောက်ဘူးမမို့လို့လဲကြည်ကောင်းမှာမဟုတ်ဘူးမမို့ပိတ်တိုက်ရဲ့အမုံလဲခံရမယ်ပေါ့နော်ကို့ဘာသာကိုလမ်းထွင်ပါဆိုပြီးတော့ဆွတ်ဆွတ်ကျမပြောရလဲအဲ့လိုပဲပေါ့နော်ဥကျော်တင်ခဲ့သမျှတွေဥကျော်အတိုင်းတစ်ထပ်ထည့်သွားလို့မရဘူးကျမနဲ့ဘာကြိုက်လဲဆိုတော့ကျမယူရမယ်ဆိုတော့အဲဒါဒါမျိုးလေးတွေပေါ့ရှင်မမို့စီကနေခွဲထွက်သွားဖို့မမို့အမူအရာတွေကနေကျမစိတ်ထဲကနေခွဲထွက်သွားဖို့တက်လဲဥကျော်ကတိုက်တွန်းတာပါဟုတ်တယ်ပါအဲ့ဆိုဒါကိုယ့်ရဲ့ကိုပိုင်ဟာကိုပိုင်စတိုင်နဲ့ရှောက်တိုင်းလိုလဲဒါဥကျော်ကစာပြီးတိုက်ကြပြောလို့ရတာဟုတ်တယ်ရှင်ဟိုလိုပေါ့နော် तू ကတော့ကျမကိုခွဲထွက်စေခြင်းလို့စိတ်တမြင့်တင်ပေးတာလားတော့မပြောတတ်ဘူးတပည့်ကိုကြည့်ရတာကို့ဟာသာကိုပိုင်ဟန်ရှိရဲ့ဘာဖြစ်လို့သူများကိုတူမှာလဲဆိုတဲ့ဟာမျိုးနဲ့ကျမကိုခွဲထွက်ပေးခဲ့တာပါဒါမှမဟုတ်လည်းပြည့်တဲ့အချိန်သူ့အနာရတဲ့အချိန်မှာဆိုလို့ရှိရင်တကယ်ကိုတကယ်ကျဲအချိန်လေးအများကြီးလို့ရတဲ့အချိန်တော့ဒါရင်စွန့်ပြီးတော့မှအဲ့လိုဖြတ်နိုင်တဲ့ဒီစိတ်ကိုရောဒီလိုရောဒီလိုဟုတ်ပါရှင့်ဦးကျော်ကသူ့ဟိုပေါ့ကျမတို့ဟိုအားတဲ့အချိန်မှာတခါတလေသူ့ရဲ့အလာပါတလာပါသူ့ဘဝအကြောင်းလေးပြောပြတာလေးလည်းရှိပါတယ်ဆိုတော့အနာထောင်ကြည့်ရတာတော့စိတ်သူ့စိတ်ကိုသူတော်တော်နိုင်ပါတယ်ရှင့်သူ့စိတ်ကိုတော်တော်နိုင်တယ်နောက်ဆုံးဖြတ်ချက်ခိုင်ပါတယ်ဆုံးဖြတ်ချက်အတိုင်းသူလှုပ်ဆောင်သွားနိုင်တာလည်းတွေ့ရပါတယ်ဟုတ်ကဲ့ပါအဲ့လိုရောဒီတရားကောင်းတွေပါရောအဲ့လိုစိတ်ကတာရှိတာရှိတယ်တရားကျောင်းကတော့အတိတ်အများကြီးတော့မဟုတ်ဘောရှင်เนาะကျမတို့ကအလုံးလုံးရင်အတွေ့အကြာဆိုတော့အမှုပညာအလုံးလုံးရတယ်ဆိုတော့အမှုပညာနဲ့ပတ်သက်အလုံးနဲ့ပတ်သက်တဲ့သင်ကြားမှုတွေကတော့အများကြီးပို့ရပါတယ်ဘာသာတရားကတော့ကျမထဲဟိုပါမမှတ်တင်တင်တေချာမှတ်မိတိတ်လည်းမပြောပြဘူးတေချာမှတ်မိတာကတော့ဘယ်အရာမှအကြာကြီးမဟုတ်ဘူးမခိုင်ဆိုတဲ့စကားကတော့ကျမအမြင်အဲတော့ကတော့ဟိုပါကိုယ့်ဆရာသမားပြောတဲ့စကားအနေနဲ့ပဲကြားရောင်နေပေါ့เนาะတကယ်တမ်းကျမလည်းအသက်ရွယ်ရလာတဲ့ဘာသာတရားလည်းထဲဝင်ဖြစ်လာတဲ့အချိန်ကျတော့အဲဒီစကားကိုတည်တည်ချာချာနားလည်သဘောပေါက်လာတော့တော်တော်တန်ဖိုးကြီးပါတယ်ကျမစိတ်ထဲမှာလည်းလူဘဝမှာဒါမှမပါသွားရင်တော့လူဘဝကိုလာရချိုမနှက်ဘူးဆိုတဲ့ဟာတော့အကြီးခံစားရပါတယ်ခံယူချက်လည်းရှိပါတယ်လှုပ်တင်တဲ့လောက်လည်းလှုပ်နေပါတယ်ဟုတ်ကဲ့ပါအချိန်အချိန်တော့သတ်မှတ်ထားရှိပါဦးကျော်လူတော့တစ်ခါအားလုံးကိုဆွန့်ပြီးထွက်သွားမယ်ဆိုတဲ့ဟာမျိုးတော့တစ်ခါမှမစဉ်းစားဘူးသေးပါဘူးရှင့်အဲ့ဒါကတော့ဘယ်လိုကြောက်တယ်ဖြစ်နိုင်တာပေါ့ရှင်ကျမတန်ရောစင်ဥကျော်လောက်လည်းမပြတ်သားတာလည်းပါတယ်ဆုံးဖြတ်ချက်မခိုင်းမှာလည်းပါတယ်ဒါပေမဲ့လေအဲကျမပြောတာလေဟိုလှုပ်ရှားရှိတာတော့လှုပ်ရမှာပါပဲလှုပ်ရှားရှိတာလှုပ်ရမယ်အဲဥကျော်လိုနီလန်းမျိုးနဲ့လှုပ်မယ်လို့ဟုတ်ချင်မှတော့ဟုတ်မှာပေါ့ကျမလည်းကျမဘာသာကျမလိုချင်တာတော့ကျမရအောင်ယူသွားမှာပါစူးစမ်းမှာပါ